那啦，都是为，那还不让小小安呐，加上那哈人，万年奥运会看到我，不让弄那个的，那我啥都给把握，不然他退也，不然他退也啥都没有，你啥玩意？那不然那你嘞，把我嘞没打他玩意？ไม่สวยดีกว่าเลยลิซ่าวะทีนี้นางเนี่ยต้องเสียเปรี้ยดิจะให้ปะร้องชกชาอาณาจะส่งละคาริทีนี้มาเราไม่รักเลยคงเดินให้ลูกีน้องနိုင်ငံတကာကတော့လည်းဒီဘုံတရေဟိတာဝန်ဟိပုဂ္ဂိုလ်များဒေနာမဟိနေရတဲ့ဗြဟ္မပန်ဃာနဲ့လူထုရမေယဖာဆောင်မိဆောင်ဖာအလုံးကိုအခုပိုင်တွေးဆော်ရယ်ဆွေးနွေးတော်ပန်းရယ်အတွက်နဲ့အလွန်ဒရာမဝမ်းသာပီတိထိုင်မိပါတယ်咱们嘛，规划我们些五百，为什么啊？村里来规划，这边路里呢，路况，比，路况然后路路比，不过这个嘞，就接受当很白，所以，这个你看，那俺俩都是不，这还不让。秋夏安娜加松了哈说那那都是归了哈那那都是归了的道道嘛我都没有过没地别呢我说咋个拉路咋路没有来说说我道嘛没地也อันนี้ทำโยดีโก้ดูอารมณ์อลันดราม่าใส่มากองตัวท่านมีบาร์เลยสกิดเดนิค่ะเดี๋ยวไปชมรูปแนวโลร่าเลยอารมณ์ดีกันเลยอลันดราม่าคักเก็บบ้านเดี๋ยวไปคักเก็บราชิกาอากูไปเว่ยกูออมรองจอมบ้านละสวัสดีกว่าเลยอ่ะอธิกาออมรองหุ่นแต่ไปสุเกดินามาทำไมดิสิชิลาโปรคาบะทำไมกูไม่ติดกันลูกอันเนี่ยตุบะยังไงลูกได้ดีไม่มีรอยทำไมกูติดพบโลบายทำไมกูติดเวลาบีขามาซาดีมาดีตาลาบานีซาดีมันดีตาลาบีขามาโยชัยไซดีบัวบ่าวลาบานีโยชัยไซดีบัวบ่าวลาบีขามาลุงเรียกคุยซีมาเบลลูลูบาบารีมาเบลลูลูกูอมโยตารีตัวเบลปรางฮิดาเบลลูลูเอาเรามุ่งบุกลาบานียาดวนเน่ลูได้ลูได้กับบามาลูได้ลูได้เรလူမျိုးဘာသာသာသနာနိုင်ငံဆိုတော့ရှိပါအမျိုးဘာသာသာသနာနိုင်ငံအနဲ့လူမျိုးအတော့မိမိတို့ဒီရောက်နေတော့နေတာကဇာနာမှာဇာတိကမှာရှိနေရှိနေတဲ့ကိုယ်အမျိုးကိုယ်ဘာသာကိုယ်သာသနာကိုယ်နိုင်ငံတည်တက်ခိုင်မဲပါရဖို့အတော့ကိုကြီးရဖို့လှုပ်ဆောင်ရဖို့ဝိုင်းဝန်းရဖို့မဆာရဖို့ချီမောက်ရဖို့ရရှောင်းပြီလူတယောက်ဤလုံတော့လုံထိုက်တော့အာရာတခုကိုလုံးလိုက်ဆိုဖိတ်ပါရင်ဒီနေ့ဒီနေ့မှာရှိနေတဲ့ဒီဥသောဗုဒ္ဓဘာသာလူမျိုးတိဆိုတော့ဂောရဘာအန်တိုမဟုတ်ပါတထောင်တရာ40ခေါက်အော်အော်ရီတော့ရခိုင်ထင်းနဲ့ပြောက်လို့ဆိုထားတယ်အခါမတိုင်ခေါင်ကားပါဒီလူတိဟာဒါမှဥရှကိုလေကိုမေကိုတောင်ကိုရာနဲ့လှုပ်ဆောင်နေခဲ့တယ်ဓမ္မဥရှ
လူတိဖက်ပါရတယ်ဘိုးတော့ဘိုးတော့သိငင်စရာအကောင်မရှိအာငေစရာအကောင်မရှိဝမ်းနေစရာအကောင်မရှိကိုလူမျိုး friendly ဖောင်တိုင်းပြီးထွက်လာဖို့ friendly တိတက်ခိုင်မဲဖို့အတော့မိမိရောဝိုင်းဝိုင်းလှုပ်ဆောင်ကြရပါဖို့ဒီနေ့မှာဦးဆောင်တော့လူမျိုးဗုဒ္ဓဘာသာတော့ဇာအတွက်နဲ့အဘုဘယ်ပရိုပွင့်ပြီးခင်ငင်ကရာနေဆိုးဆိုးအတိကဦးဆောင်တော့စီလုံးကိုပရိုပွင့်လာလို့အဘုဘယ်တော့ဦးနဲ့တူတယောက်နဲ့တယောက်တပေနဲ့တပေမကိနဲ့ရှာတိနဲ့မနာလို့ရှာတိနဲ့အဘုဘယ်မငင်မညာဖိုက်ပြီးခင်တိုင်ပြောက်ပြေပြောက်နောက်ဆုံးအဘုဘံမင်းမညာဘေးနဲ့လားတူတလုံးငါတမျိုးတူတကောင်ငါတကောင်တူလန့်ပိုလန့်၆နေကန်လို့ဟောလောက်နေကန်ဟောလို့ဆိုခဲ့အနာဂတ်ဒီအလွန်တရာမှာကောက်ဖို့ကောင်းတယ်ဘုရားတော်ဗုဒ္ဓဘာသာလူမျိုးဖိုက်ပါညာတော့နဲ့စီလုံးဟုံးကိုကျဲလက်ခိုင်မာစောဒီဆောင်ပြပါအလုံးဗုဒ္ဓဘာသာလူတိုင်းဒီတာဝန်ရှိပါတယ်။ဒါကြောင့်ဦးဆောင်တော့ခိုင်းပါအောင်ကြားဆောင်ရကောင်ဒီစီလုံးညီငန်းလုံးပရပွေးလို့ကြားဆောင်ရကောင်တခြားနောက်တခြားကအတ္တမာနငါဆိုတော့အတ္တငါဆိုတော့မာနငါမငါငါမငါမငါငါမသိရငါသိရငါတက်တယ်ငါရာလူပြီးဆိုရင်ငါတို့အတ္တတလုံးကိုခေကတောင်းရတဲ့အတွက်စုစည်းလို့မရာပေါင်းစည်းလို့မရာဘေးနဲ့တူတလုံးကငါဘရောကတူတလုံးငါတမောပရိုဂရာချက်ပရိုဂရာခေါင်းကြီးအကောင့်တခြားမှာအတ္တမာနကိထွာမုံကောက်ဆွေလန်မုံကောက်လေးတခြားမှာပါနောက်တခြားကသူ့လူကိုလူသူ့ဖပေါ်ဖပအခွန်ရည်တမောဒီရှိသေးတယ်တော့ကောင်းလေအပုပ္ပပုပ္ပရတာဖိတ်ငါအမျိုးမငါအရေးစိတ်ကြီးငါဘေးရှင်ငါတူရှင်ငါသားရှင်ဆိုပြီးကေကိုလူကိုသားလျောင်းအရေးစိတ်ကြီးတခါလူကိုအရေးမစိုက်ပေးနဲ့တရားလူရှုထားတဲ့အတွက်နဲ့တရားနဲ့တရားစိတ်တပေါ်လာရမှာတိုက်ဆိုင်ပေးနဲ့ပုပ္ပလာရဆိုတာဒီသူ့လူကိုလူသူ့ဖာကိုဖာဟုတ်ပါရံဘေးသားရခိုင်သားဆိုရယ်အနိထာတိအရာကရှိခါကူရယ်အတွေ့ပေါ်တိကြောက်အခုပဲစီလုံးဘုံမရပင်နဲ့ရံသူရောဤထောနာရှာပရိုဂွေနီအပတ်ရှင်ကဝန်ပြီးကပရိုဂွေပလက်စာအတွက်နဲ့ရခိုင်ပဲပရိုဂရာချောက်အကောင်ရှာနောက်တစ်ခြားကရာထုအာနာမခဦးစရောလူမျိုးဆိုငွေကိုပြကလေးငွေကိုလိုချောင်းလေရာထုကိုပြတ်ကလေးရာထုလိုချောင်းအာနာကိုပြတ်ကလေးအာနာလိုချောင်းနိုင်ငံရေးစကားပြောနေတာမဟုတ်ပါဘဂတိဖိုက်ပြနေတဲ့အနေထားကိုတောင်ပြရဆိုဖိုက်ပါအမျိုးသားနဲ့ဆိုင်လေဘာသာရေးနဲ့ဆိုင်စကားတာဖိုက်ပါလိမ့်မယ်ဒါဖြစ်လို့ဘူလက်ရှိရပါလားရာထုရှိတစ်ခုကိုပြေးလိုက်ပြန်လို့ဆိုရင်မောမောင်လေးမောင်လောင်ငါ့ဘွယ်ငါမရှိပြန်အောက်ကငေသူငေသားကိုမသိနောက်ဆုံးဖုန်ကြီးတော်မှာအထောင်သေးရဆိုအနိထာမျိုးဒီကုံပြီးနေမျက်စိထဲမှာမောင်မင်းကအနိထာမျိုးဒီရေနောက်တစ်ချိန်မှာဥဆောင်တော့ဗုဒ္ဓဘာသာအတွက်အလွန်ဒရာမရောင်လီဖို့ကောင်းခိုက်ပါရတဲ့နဲ့အဘိုးရောက်လာခဲ့တဲ့အားလုံးသောဗုဒ္ဓဘာသာလူမျိုးနဲ့ဆရာတော်တန်ဃာတော်များပါဥဆောင်တော့ဒီဗုဒ္ဓဘာသာလူမျိုးပြီးပြီးမမင်္ဂဗပြည့်ရခိုင်လူမျိုးပြီးပြီးဆလာပြည့်ရမူသောဒေသမကတိတက်ခိုင်မဲဖို့အတော့ကျိတ်လိုက်ခိုင်မာပြီးရအမျိုးသားရဲ့ဘာသာရဲ့သာသနာရဲ့အတော့စုပေါင်းပေါင်းစုပေါင်းပြီးရလောက်ဆောင်တတ်ပါမယ်လောက်ဆောင်တဲ့အွန်လိုင်းပို့ဆောင်ခဲ့ပါမယ်ဒါဖြစ်လို့လေဆိုရင်အလွန်ဒရာမစိုင်းစားလီအလွန်ဒရာမပရပိုပေါ့နေတာဖိုက်တယ်ပြရတဲ့နဲ့ထိုင်နိုင်ငံတနက်တလေအောင်ကိုလာပြီးကဒီနေ့ရခိုင်ရိုးတိုက်ပေါင်းဖက်ရမယ်30တိုင်တိုင်ကိုပြင်ကိုရဟိုတဲ့တိုက်ပွေးဝင်လို့တီလန်းဟားတယ်ဥပမာဦးဆောင်ရိုးဤချောင်းဥမရဝါကအစနောက်ဆုံးတီလန်းဟားတယ်လူထိအထိရဘောကိုဒီဝိညာဉ်တိကိုအမြအတန်ဝေဖို့အတွက်ရခိုင်လူမျိုးတိုင်းက
တကဘာလုံးမှာရှိနေတဲ့ရခိုင်မျိုးနွယ်စုရိုအိငွေကြေးနဲ့ပါသောစေတနာနဲ့ကုသိုလ်ကောင်းမှုလုံးလာဖို့ဆိုပြီးခဲ့ထိုက်တိုင်ထိုက်နိုင်ငံတဏ္ဍတလျာမကြံအောင်လာပြီးခဲ့ရခိုင်လူထုပြည်ကဆိုခေါပရောလို့ညာကလေးအလုပ်တက်ပါတဲ့ညာကလူတွေကလူတွေညာလူငွေကြီးတဲ့ဒီကနေ့ဆောင်ပုဘွေမှာဒါနာဖက်ပူဇော်ထိပ်ပြီးတော့ဖက်ပါရတဲ့ကနေ့လောက်တော့ကုသိုလ်ကောင်းမှုတွေရန်အောင်စုံဤမောင်သားကြီးဝိပန်ဥဆောင်သူငါလေးရခိုင်တပရင်လုံးကလူတကဘာလုံးမှာရှိရခိုင်ပါတော့ဤလူရိုးကြီးနှလုံးသားတွေကထွက်လာတယ်ဒါနာနဲ့တက်နေတဲ့လောက်ပန်ပိုပြီးရအလုံးမဟုတ်ပေတော့မှပန်ပိုပြီးရငွေကြီးနဲ့ဆုံတော့မှရခိုင်လို့ဆိုရလူတိုင်းဤစေတနာနဲ့စေတနာနဲ့ဒါနာနဲ့သူ့ပုံပြီးခဲ့လှုပ်လိုက်တယ်လှုပ်ပေါက်လိုက်လှုပ်ထွက်တယ်လှူတာပေါ်ဆိုရယ်အလုပ်တစ်ခုကိုလှုပ်လိုက်ခံဖိုက်ပါရပါဖိုက်ဖို့အတွက်ဒီဦးဆောင်လို့ဤဘုနာတူရဲကောင်းလုံးဝိညာဉ်ကိုအညာအတန်းပြီးဖို့အတွက်ပါအညာအတန်းပြီးပြီးခါမှလိုချောင်သောအရာဝတ်ထုတစ်ခုကိုတောင်းနေသောပုံပုံကိုပြီးလေလို့ရှိခဲ့ရာလခပုံပုံဒီအလွန်ဒါမှဝမ်းသာပါထော်နီတူစွာနေပေါ်နေရတဲ့30တန်းနဲ့စောင်းဆိုင်လို့နေခဲ့တဲ့အမြအတန်းကိုမနစ်ထပ်ပြီးဦးစားလို့မပြေးနိုင်ပါနဲ့။ရပ်ပုတ်ပေါ်တိကိုဒီနေ့ပြပါဖို့ပြီးပြီးကေပုတ်ပေါ်တိရဲ့ကြွတန်းဝောင်ပြီးကေသူတို့ဤဝိညာဉ်ဒီပါဝါတက်လာပြီးကေအမျိုးသားတွေဘာသာတွေနိုင်ငံတွေစပြီးတော့စစအရာမှာကာကွယ်စောင်းလျှောက်ထိမ့်သိမ့်ကိုညီလာနိုင်ဖို့ဆိုတော့ဦးစားယုံကြည်ရဲ့ရတော်နဲ့မကာမီတို့အရှင်ကိုနောက်ထောင်ပြေးရပါဦးစားတို့ဤရခိုင်လူမျိုးတို့ဤအနာကဲ့သို့တောက်ပေါင်လာပါလိမ့်မယ်တောက်ပေါင်လာသည့်အခါဦးဆောင်တော်သည်ရခိုင်မျိုးနွယ်စုရှိတဲ့နာတိုင်းကိုဦးဆောင်တော်ရပုတ်ယူထားပါရဲ့ဇာဘဘအခက်ခဲကြကြတန်းနယ်ဖာကဝင်ပြီးပြလာပါဖို့ဆိုတဲ့အနေထားဖြစ်ရှိပါအိန္ဒိယရခိုင်ဘင်္ဂလားရခိုင်ထိုင်းရခိုင်ဟုတ်လားနေရာတကာမရောနေရခိုင်သာစကြည့်ပါတော့ဒိုင်နာပမာရမအလုံးကိုဦးဇော်တော်စုပေါင်းပြီးခဲ့ဦးဇော်တော်၏အနာဂတ်ကိုတောက်ပေါက်ဒီဆောက်ကိုဦးဇော်တော်မှာအဲဒီရှိပါရဲ့ဘာသာရေးဖခါလေးဦးဇော်တော်တက်နေတဲ့လောက်ရဲ့စောင်းချောက်ပြီးခဲ့တာကိုထင်းထင်းလာပါဟုတ်ဒီအတွက်နဲ့ပူပေါင်းပါဝင်ပြီးခဲ့ဦးဇော်တော်နဲ့ဆက်လက်ပြီးခဲ့ရေမန်ရှော့ပြစ်အောင်ဝိုင်းဝိုင်းကိုယူပြီးခဲ့ပါဒါပဲလို့ဆိုရင်ဘုနာဘရောဟာရဲ့ဘက်ဒီမှာရှိနေတဲ့မာရမာဆိုစွာလေးဦးဇော်တော်လူမျိုးထဲကလူမျိုးတစ်မျိုးပါဒီအတွက်နဲ့အဝိမဟုတ်အွားရှိပါအမျိုးပါစိတ်တဘောထားဒီကြိတ်နဲ့ခံပါပြီတကယ့်ကို round ထင်းကလာရင်ငါတို့အမျိုးဆိုတဲ့သဘောနဲ့ထားပါတယ်အကြောင်းမှန်တော့သိစရာစကားပါညာတဲ့ဒီမှန်တော့သိစရာစကားကဦးဆောင်ကလေးလက်ရှိဗန်လီတီဆောင်ရဲ့ခန္ဓာဒီမဂရမီအော်မာမာဇီလို့ဆွတ်တော်တယ်အော်မာလီမေလို့လည်းယုံကြည်ရဲ့ညာတဲ့ဒီနေ့ကနှစ်ပေါင်းနှစ်လာနဲ့30တန်းနဲ့စောင့်ဆိုင်လို့နေခဲ့တယ်ရခိုင်ဝိညာဉ်များရောရခိုင်ဒိုရီကောင်းဝိညာဉ်များရောကိုဒီနေ့ကအမြတ်တမ်းပြပါဖို့ဒီဝိညာဉ်ရောဒီအမြတ်ရာပြီးရဲ့အရှင်ကတောတက်ပြီးတဲ့မိမိပါဝါတစ်ဆောက်တစ်ဆောက်မောင်းတစ်ထောင်မောင်းပြီးတဲ့အမျိုးသားရဲ့အတွက်ပါဝါလောက်ဆောင်ပြီးကြပါတောက်ဆိုရဲနဲ့ညီငယ်ညီရွက်ကပါမင်းလာခဲ့လာခဲ့ဆိုရဲဓမ္မဟိရဲ့အေးတစ်ဖက်ပဲလာခဲ့လာခဲ့ညီငယ်ပါမင်းဆိုရဲအေးနဲ့အတူတူပူဇော်လို့နဲ့စုပေါင်းပြီးခဲ့လက်ပြပြီးခဲ့တလုံးတည်းတစိုက်တည်းတခွန်တည်းတခုတည်းတကံတည်းနဲ့ဥစ္စာတော့သာသနာအမျိုးပါတာသာသနာတော့ချီတက်ကပါမေလို့ program ရနေဥစ္စာသဘောကိုဒီနာမှာအဆုံးသတ်ပါရဲ့အလုံးကျမ်းမှာချက်ပါရဲ့လိုအန်စန္ဒအဝဝနဲ့ပြေဆုံးနိုင်ကြပါစီကဒုကဒုကဒုဆရာတော်ဘုသူစိတ်တထိုင်နိုင်ရဲ့ဤအလွန်တရာတန်ဖိုးမခက်နိုင်ရဲ့မိခွန်းစကားကိုတောလခပြည့်နောက်ပိုင်းမှာအခုနံပါတ်ကောင်းငယ်အစီအစဉ်ကဆရာစရာမနွေပါကြီးပန်တွေးကရှောင်းသားမလေးပြုလို့ရခေါင်းဤဒီကရိုရီရှာပေါ်မှာသူ၏အမှန်နဲ့သဘောထားကိုဆောင်းဆောင်းပရော့ဂရမ်လာဖို့ဖိုက်ပါတယ်